Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသမှာဆိုတော့ကျွန်တော် page quality ဘာကြောင့်အနည်းအောင်ဖြစ်တယ်ကျွန်တော် page မှာဘယ်လို content မျိုးတင်ခဲ့ပြီးဘယ်လိုအမှားမျိုးလုပ်ခဲ့ပြီးတော့ကျွန်တော် page quality အနည်းအောင်ဖြစ်ရဆိုတော့ပတ်သက်ပြီးအားလုံး live လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင် page quality အနည်းအောင်နဲ့အဆင့်အဖြစ်အောင်ဘယ်လိုပြုပြင်သွားရမလဲဘယ်လို setup လုပ်ပြီးသွားရမလဲဆိုပြီးအားလုံး step by step လို့ကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်တော့ဒီ page မှာ rule on hate speech ဆိုပြီးတာပါဒီ rule on hate speech ဆိုအမျိုးရှိရယ်ပထမ step တော့ကျွန်တော်ဒီရိုင်းစတဲ့စကားလုံးပညာတင်ပြီးတော့မယ်ဆိုတော့ rule on hate speech ဆိုပြီးတယ်နိုင်ငံရေးနဲ့ပတ်သက်ပြီးတင်မယ်ဆိုရင်တော့ rule on hate speech ဒါမှမဟုတ် rule on spam ဆိုပြီးတဲ့အတွက်ကျွန်တော်အဲ့ဆိုပတ်သက်လုံးဝတင်လို့မရပါဘူးနောက်တစ်ခုကအဖြစ်အများဆုံးကျွန်တော် page မှာ page messenger မှာတူတယောက်နဲ့စကားပြောတော့ဆိုကျွန်တော် screenshot ရိုက်မှာ direct တင်ပြီးတော့မယ်ဆိုတော့ rule on hate speech rule on spam ဆိုပြီးတဲ့အတွက်ကျွန်တော်လုံးဝတင်လို့မရပါဘူးတကယ်လို့ကျွန်တော်တို့က page messenger မှာစကားပြောတော့စာကိုကျွန်တော်တင်ချင်တယ်ဆိုလို့ရှိရင် screenshot ရိုက်မှာအဲ့ဒီ screenshot ပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခု add လုပ်ပြီးသွားမယ်ဆိုရင်တော့ဒီပြဿနာနဲ့လုံးဝလွတ်ကင်းပါတယ်တကယ်လို့ကျွန်တော်တို့က page messenger မှာစကားပြောတဲ့ဥစ္စာဒီတူတယောက် blacklist ပညာတင်ပြီးသွားမယ်ဆိုရင်သူတို့ profile ကျွန်တော် screenshot ရိုက်ပြီး direct တင်လို့မရဘူးအခုနကကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်နည်းနည်းအဲ့ဒီ screenshot ပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်ကိုကြိုက်တဲ့စကားလုံးတစ်ခုခုရေးထည့်မှာကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ဒီ issue ကလည်း 100% လွတ်ကင်းပါတယ်Okay ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီဆိုရင်နောက်တစ်ခုအဖြစ်အများဆုံးကဒီ page ကလည်းဇေယျစုရဲ့ page ဖြစ်တယ်ဇေယျစုရဲ့သမားတွေအများသားအဖြစ်ကသူတို့ page မှာတင်ပြီးတော့ content သူတို့ page မှာ live လွှင့်တဲ့ဥစ္စာတွေသူတို့ကိုယ်တိုင်အခြားသော group ပေါင်းများစွာမှာခဏခဏ share လုပ်တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးမှလုံးဝလုပ်လို့မရပါဘူးဒီ page မှာလည်းအဲ့ဒီအတိုင်းပဲသူ page မှာတင်ထားတဲ့ content တွေကိုသူကိုယ်တိုင်အခြားသော group ပေါင်းများစွာမှာ share လုပ်ထားတဲ့အတွက်ကျွန်တော်သူရဲ့ page ကိုလေးအမြင်ဖြစ်တာခဲ့တဲ့အဲ့ဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူး sharing လုပ်ထားဥစ္စာနဲ့ပတ်သက်ပြီးခဏကြအားလုံးကျွန်တော် live လုပ်ပြီးကျွန်တော်ပြောပြပေးမယ်တချို့ရှိရဲကျွန်တော် video ကြည့်တဲ့လူတွေကသူတို့ page admin page owner sharing လုပ်ပြီးအခြားသော fake ID တည်တဲ့တစ်ခုလုံးမှာအဲ့ဒီ fake ID နဲ့ဒီ page မှာတင်ထားတဲ့ content မှန်တယ်များကို group ဆက်ကူစနာတချို့ဆို group အခု50တခါတော့ sharing လုပ်တယ်ကျွန်တော်အဲ့လိုမျိုးလုပ်လို့ရှိရင် page ကိုလေးအများဖြစ်တာကြတယ်တကယ်လို့ကျွန်တော် page မှာ share follower တွေ audience သူတို့ sharing လုပ်ရင်ရလားဆိုသူတို့ကြတော့အခြားနေရာအခြား internet အခြား device တစ်ခုကနေဒီ page မှာတင်ထားတဲ့ post တချို့လောက်ပဲသူတို့ရဲ့ group တစ်ခုနှစ်ခုလောက်မှာ sharing လုပ်ပြီးသွားတယ်။များသောအားဖြင့်သူတို့ရဲ့ profile မှာ sharing လုပ်ပြီးသွားတဲ့အတွက်အဲ့ဒါကိစ္စမရှိအဲ့တော့ right နည်းလမ်းဖြစ်တဲ့အဲ့ဒါဘာမှမဖြစ်ဘူး။အနည်းကတော့ကျွန်တော်ကိုယ်တိုင်လုံးဝ sharing လုပ်လို့မရပါဘူး။ Facebook ကချထားတာဥစားလူအများကြီးချက်ချင်းရောက်ရှိနေဆိုရင်တော့ကျွန်တော် page မှာတင်တဲ့ content ကို Facebook ကိုဒေါ်လာအနည်းငယ်ပေးပြီး boost လုပ်သွားရမယ်လို့သူကပြောထားပါတယ်။နောက်တစ်ခုကျတော့အဖြစ်အများဆုံးကကျွန်တော်ဒီဈေးအောင်စုရဲ့ page ဖြစ်တဲ့အတွက်ကျွန်တော် dine တင်တဲ့တက်ပုံအခြား page မှာတင်တဲ့တက်ပုံအခြား internet မှာတင်တဲ့တက်ပုံကျွန်တော် download ဆွဲပြီးကျွန်တော် page မှာတင်ရမျိုးရှိတယ်အဲ့တက်ပုံကျွန်တော် direct download ဆိုပြီး direct ကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင် reuse content ဖြစ်မှာကျွန်တော် page ကိုလေးအမြင်ဖြစ်တဲ့ elsewhere ပတ်သက်လုံးဝတင်လို့မရပါဘူးတကယ်လို့အဲ့ဒီ group အဲ့ဒီဒီအခြား internet အခြား group မှာတင်ထားတက်ပုံ download ဆွဲပြီးတင်မယ်ဆိုရင်အဲ့တက်ပုံ download ဆွဲလိုက်ပြီးမှနည်းနည်း crop လုပ်ပြီးမှအဲ့တက်ပုံပေါ်မှာကျွန်တော်တို့ရဲ့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်ကိုကြိုက်တဲ့စာသားတစ်ခုကိုတင်းတင်းရှားရှားရေးထည့်ပြီးမှကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်တော့ 100% copy looking ပါတယ် reuse content looking နဲ့နောက်တစ်ခုကျတော့ဒီအဖြစ်အများဆုံးဈေးအောင်စုရဲ့ page ဈေးအောင်စုရဲ့ တိုင်းဈေးအောင်စုရဲ့ admin ကသူတို့ရှိမှာ page တစ်ခုမှကပဲ page 50ခုဖွင့်တဲ့ option ရှိတယ်ဒီ page မှာတင်ပြီးတော့တက်ပုံကို page 2 page 3မှာတော့ပြီးတင်မှာဆိုရင် reuse content ဖြစ်တယ်တကယ်လို့ဒီ page မှာတင်ပြီးတော့တက်ပုံအခြား page တစ်ခုမှာတင်ရှင်းနေဆိုရင်လည်းနောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးမှအဲ့ဒီ page တွေတင်ပြီးတော့ရပါ edit ဆိုတော့အခုနပြောတဲ့အတိုင်း edit တက်ပုံနည်းနည်းလေး crop လုပ်ပြီးမှအဲ့တက်ပုံပေါ်မှာကျွန်တော် page name ဖြစ် page logo ဖြစ်ဒါမှမဟုတ်ကိုကြိုက်တဲ့စာသားတစ်ခုကိုရေးထည့်မှာ page 1 page 2မှာတော့ပြီးတင်လို့ရပါတယ်တကယ်လို့ကျွန်တော်ရှိမှာ page 5ခုရှိရဆိုအဲ့တက်ပုံ5ချိန် edit လုပ်ပြီးတော့ပြီးတင်ရပါမယ်နောက်တစ်ခုကျတော့စာသားနဲ့ပတ်သက်ပြီးကျွန်တော် page မှာတင်ပြီးတော့စာသားတွေ copy ကူပြီးအခြား page မှာတော့ပြီးတင်လို့မရဘူးအခြား page မှာတင်ထားတဲ့စာသားတွေပဲ copy ကူပြီးကျွန်တော် page မှာလာပြီးတင်မယ်ဆိုရင် reuse ဖြစ်တယ်နောက်တစ်ခုကျတော့ကျွန်တော်ကိုယ်တိုင်ရေးပြီးတင်ထားတဲ့စာသားတွေကိုနောက်ထပ်တစ်ချိန်ပြန် copy ကူပြီးဒီ page မှာပြန်တင်ပြီးတော့မယ်အခြား page မှာတင်ပြီးတော့မယ်ဆိုတော့စာသားနဲ့ပတ်သက်ပြီး reuse content ဖြစ်တယ်ကျွန်တော် error နဲ့ပတ်သက်လုံးဝလုပ်လို့မရဘူးတကယ်လို့စာသားနဲ့ပတ်သက်ပြီးကျွန်တော်တစ်ခါရေးပြီးတဲ့စာသားတွေကို page 50ခုမှာတော့ပြီးတင်ချင်တယ် page တိုင်းမှာတင်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီဖုန်းဆိုရင် note ထဲမှာဒါမှမဟုတ် laptop မှာညာဆိုရင်လည်းဒီလိုမျိုး note ထဲမှာကိုယ်အိမ်သွင်းရေးထည့်တော့ပါကိုယ်တိုင်ရေးပြီးထည့်တဲ့စာသားတွေပဲဒီ note ထဲနဲ့ page တိုင်းမှာ copy ကူးပြီးတင်လို့ရတယ် page ကနေ copy ကူးပြီးအခြား page တွေမှာ copy တင်လို့မရပါဘူးဒီ page မှာလည်းပြန်ပြီးတင်မယ်ဆိုရင်လည်း reuse ဖြစ်တယ်လို့ကျွန်တော် error နဲ့ပတ်သက်ပြီးအထူး use ဆိုင်ဖို့လိုပါတယ်
Okay, else and better we nale the pop so you know. Acha issue ကြောင့်ဖြစ်လာရတဲ့အကြောင်းအများကြီးအခြား issue တော့ကျွန်တော်နည်းနည်း highlight အနေနဲ့ပဲကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ကျွန်တော်ဒီ trace နဲ့ပတ်သက်ပြီးငင်းပတ်နေစမှုပါညာတင်မယ်ဆိုရင်လည်း page ကိုလေးအများကြီးဖြစ်တယ်နောက်တစ်ခုကျကျွန်တော်ဒီ click အနေနဲ့ပတ်သက်ပြီးကျွန်တော်ဒီသွေးတန်ရဲနဲ့ပတ်သက်ပြီးဒါမှမဟုတ်တူတယောက်ရိုက်နေတဲ့ဥစ္စာနဲ့ပတ်သက်ပြီးနှိမ့်ဆက်တဲ့ဥစ္စာနဲ့ပတ်သက်ပြီးဒါမှမဟုတ်ကားအစစ်နဲ့ဖြစ်မှာသွေးရဲဖြစ်ပြီးတည်တဲ့လူတွေပါညာအဲ့လိုမျိုးတင်မယ် dead body ပါညာတင်မယ်ဆိုရင်ကျွန်တော် page ကိုလေးအများကြီးဖြစ်ဖို့နိုင်တဲ့အတွက်ကြောင့်အဲ့ဥစ္စာနဲ့ပတ်သက်လုံးဝတင်လို့မရပါဘူးအဓိကတော့ဇေယျသူ့ရဲ့ဥစ္စာနဲ့ပတ်သက်ပြီးအဓိကကျွန်တော်ပြောပြပေးတယ်အခြား reason ကြောင့်ဖြစ်တဲ့ဥစ္စာအများကြီးရှိရပါတော့နောက်တစ်ခုကျတော့ဒီ trace နဲ့ပတ်သက်ပြီးတင်ပြီးရောင်းတဲ့အခါမှာသူတို့ second shot လေးရိုက်ပြီးတင်တဲ့အခါမှာလည်း trace နဲ့ပတ်သက်ပြီးကျွန်တော်ဒီတက်ရှိထင်ရှားကျွန်တော်အယောင်းဝယ်လောက်တဲ့ second shot လေးရိုက်ပြီးတင်မယ်ဆိုရင်ကျွန်တော် page မှာဒီ content removed for violation ဆိုပြီး hate speech ဆိုပြီးဒါမှမဟုတ်တဲ့ root on spam ဆိုပြီးဖြစ်တဲ့ကျွန်တော် else နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး else နဲ့ပတ်သက်ပြီးအရှိ video မှာကျွန်တော်အများကြီးတင်ထားပြီးတော့ရှိရဲ့ else တစ်ချက်တော့ကြည့်နိုင်ပါတယ်ကျွန်တော်ဒီနေ့တခုအဓိက main ကျွန်တော်ပြောချင်တာတော့ကျွန်တော် page quality အကြောင်းကြီးအမျိုးမျိုးအနည်းငယ်ဖြစ်သွားခဲ့ပြီဆိုရင်ကျွန်တော် page မှာ content အသစ်တွေ post အသစ်တွေ live stream အသစ်တွေ blog တွေနေအခြားလူစီမရောက်ဘဲဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach rate measurement ကျတော့ခဲ့တယ် reach rate measurement ကျတော့ခဲ့တယ်ဆိုရင်ကျွန်တော် page ကဈေးရောစုရဲ့ပါညာဆိုလို့ရှိရင်တော့အယောင်းဝယ်ပါညာကျတော့ခဲ့တယ်ဈေးရောစုရဲ့ပါညာပါတော့ခဲ့တဲ့အတွက်ကြောင့်မို့ active view စိုက်ဖို့လိုအပ်ပါတယ်တချို့ကျွန်တော်ရှိတဲ့page quality အနည်းဖြစ်တော့ခဲ့ဆိုမပြုတ်ပြင်ပန်းနဲ့မတိပဲဆက်လက်ပြီးအမားလုပ်မိတယ်မတိပဲ content ပါညာတင်အမားတွေပါတော့ခဲ့တယ်ဆိုမှသူတို့ page ကဒီနာမှာ has been removed has been delete has been unpublished ဆိုမှ post တင်တဲ့အပိုင်းတွေပေးတော့ခဲ့တယ် message ပို့တဲ့အပိုင်းပါညာပေးတော့ခဲ့မှာနည်းနည်းကြာပြီဆို Facebook ထဲနဲ့ page က permanently delete အပြီးပိုင်းပြတော့ခဲ့တဲ့အတွက်ကြောင့်မို့ဒီဥစ္စာနဲ့ပတ်သက်ပြီး active view စိုက်ဖို့လိုအပ်ပါတယ် okay ဒီ page owner တကယ်ပဲဒီလိုအမားမျိုးလောက်ထားလားမလောက်ထားလားဆိုပြီးသူရဲ့ page home ကိုကျွန်တော်တစ်ချက်ပြောပြမယ်ပြီးလို့ရှိရင်ဒီ issue တွေကိုဘယ်လိုဖြေရှင်းသွားရမလဲဆိုမှဒီ video မှာအားလုံး provide လုပ်ပြီးကျွန်တော်တစ်ချက်သွားလိုက်မယ် video အဆုံးလိုက်ကြည့်ပေးပါ okay အဲ့အတွက်ကျွန်တော် page home ကိုတစ်ချက်ပြန်သွားလိုက်မယ် okay ကျွန်တော် page home လိုက်ဆိုကျွန်တော်နည်းနည်းအောက်ဆင်းလာပြီဆိုလို့ရှိရင်တော့ကျွန်တော်ဒီဥစ္စာမှာတော့ boost လုပ်ထားတဲ့ဥစ္စာတော့မှာပဲကျွန်တော်ဒီမှာဆိုရင် reach engagement ကျနေပါတော့ page quality အများဖြစ်တော့ခဲ့ပြီးဆက်လက်ပြီးအမှားလုပ်နေမှာဆိုလို့ရှိရင်တော့ reach engagement ကျတော့ခဲ့ဖြစ်တယ်အဲ့အတွက်ကြောင့်မို့ဒီ page ကိုနည်းနည်းမှနားလိုက်ပြီးမှလုပ်မယ်ဆိုရင်အရင်ကအဆင်ပြေတယ်ကျွန်တော် page မှာတင်တဲ့ content ကိုကျွန်တော်ကိုယ်တိုင်ဒီမျိုး live လုပ်လို့မရပါဘူးပြီးလို့ရှိရင်ကျွန်တော်တင်တဲ့ video ကျွန်တော်ကိုယ်တိုင် live stream လုပ်ထားတဲ့ဥစ္စာတွေကို page admin page owner ကိုယ်တိုင်ဒါမှမဟုတ်အင်ရ wifi တစ်ခုတည်းသုံးပြီးမှအခြားဖုန်းတွေနဲ့အခြား ID နဲ့ဖွင့်ကြည့်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ video ကိုယ့်ကို view တွန်းအောင်လုပ်တဲ့ဆိုမှ reach engagement တွန်းအောင်လုပ်တဲ့ဆိုမှ Facebook team မှာနဲ့ reach engagement ချပေးတယ်ကြာခါပေါင်းများလို့ရှိရင် limited audio of content issue လာမယ် partner monitor အနည်းဖြစ်မယ်ပြီးလို့ရှိရင် page quality အနည်းဖြစ်တဲ့အတွက်ကျွန်တော်တင်ပြီးသား live stream ကျွန်တော်ကိုယ်တိုင်ပြန်ဖွင့်လို့မရအောင် live stream လွှင့်နေတဲ့အချိန်မှာကျွန်တော်တို့ comment ပါညာအားလုံးဖတ်သွားအားလုံးကြည့်တော့ရတယ် live stream လွှင့်လို့ပြီးတော့ခဲ့တဲ့အချိန်မှာကျွန်တော် page မှာတင်တဲ့ video လုံးဝဖွင့်ကြည့်လို့မရပါဘူးเนาะတကယ်လို့ကျွန်တော်တို့ကဘယ်သူရဲ့ပစ္စည်းမှာထားတယ်ဘယ်သူရဲ့ပါမှာထားတယ် comment ပါညာဖတ်တော့ရှင်ဆိုကျွန်တော်ဒီကနေ comment ပါညာအားလုံးဖတ်တော့ရတယ်တကယ်လို့ phone user တမားပါညာဆိုလို့ရှိရင်တော့ကျွန်တော်ဒီ business switch ကိုသုံးပြီးမှတော်လို့ရတယ် business switch သုံးတဲ့အခါမှာတချို့ video auto play ဖြစ်တဲ့အတွက်ကြောင့်တကယ်လို့ android phone ပါညာဆိုလို့ရှိရင်တော့ KDA Studio use လုပ်ပြပါတကယ်လို့ Apple phone ပါညာဆိုရင်တော့ business switch နဲ့တော်လို့ရတယ်ဒီ Facebook တစ်ချက်ဝင်မှာ video auto play ကို off လုပ်ပြီးမှတစ်ချက်သွားမယ်ဆိုရင်တော့အဲ့ဆိုရင်အားလုံးအဆင်ပြေတယ်ပြီးရင်ဒီလိုမျိုးကိုယ်ကိုယ်တိုင် live လုပ်လို့မရဘူး okay this step အားလုံးနားလိုက်ပြီးကျွန်တော်နည်းနည်းအောက်ဆင်းတော့ကြည့်မှာပေါ့နော်နည်းနည်းအောက်ဆင်းတော့ကြည့်ပြီးမှသူ sharing လုပ်ထားတော့ရှိလားမရှိလားကျွန်တော်တစ်ချက်ပြမယ်ဒါလည်းဒီအခြားနေရာသူ sharing လုပ်ပြီးလာထားတော့တာပေါ့နော်တကယ်ကျွန်တော် post တင်တယ်ဆိုရင်ဒီလိုမျိုးကျွန်တော်စာအပေါ်မှာဖြစ်မယ်ဒါကြတော့စာအောက်မှာဖြစ်တဲ့အတွက်မို့သူ page မှာတင်ထားတဲ့ content ကိုသူကိုယ်တိုင်ပြန်မှာ sharing လုပ်ထားအဲ့လိုလုပ်လို့မရပါဘူး okay ကျွန်တော်နည်းနည်းလေးအောက်ဆင်းတော့ကြည့်မယ် okay ကျွန်တော်နည်းနည်းအောက်ဆင်းတော့ကြည့်လို့မှာဆို sharing လုပ်ထားဆိုအများကြီးဒီဥစ္စာကျွန်တော်တစ်ချက်ထောက်ကြည့်လိုက်ပါမယ်တစ်ချက်ထောက်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာကြည့်မှုဆိုရင် Facebook account တစ်ခုတည်း ID တစ်ခုတည်းနဲ့ပဲကျွန်တော်ဒီမှာဆို group ပေါင်းများစွာ sharing လုပ်တယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှုဆိုဒီ ID တစ်ခုတည်းနဲ့ပဲအကျဉ်းပေါင်းမနေဘူး10ကျင်း15ကျင်းမနေအကျဉ်း20မကဘူးအများကြီးပဲအခြား group ပေါင်းများစွာ sharing လုပ်တယ်အဲ့လိုမျိုး sharing လုပ်လို့ဆိုရင် page အတွက် issue effect 100% ဖြစ်စေတယ် Facebook team ကကြည့်မှဆိုရင်မယိုသားမှုနဲ့အတွက်လုပ်တဲ့ကျွန်တော်ဒီလိုမျိုးလုပ်လို့ရှိရင် reach engagement ကျလာကြတယ် page quality ညီကိုညီနဲ့ဆက်လက်ပြီးဒီပုံစံအတိုင်း sharing လုပ်ပြီးတော့ဆိုကျွန်တော် page က has been delayed has been removed ဖြစ်မှာကျွန်တော် page ကအပြီးပြန်ပြတ်သွားနိုင်တယ်ဒီဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးဒီနေ့မှာကျွန်တော်တခုကျွန်တော်ပြောချင်တယ်ကျွန်တော် page ကို messenger man က sharing မလုပ်ဘဲနဲ့ကျွန်တော်ပြောတဲ့ step အတိုင်းတခြားလေးလိုက်နာပြီးသွားမယ်ဆိုရင်ကျွန်တော် page မှာ live stream လုပ်လိုက်တယ် content ပါညာတင်လိုက်တဲ့ဆိုရင် boost လုပ်ကြမလို့ဘဲနဲ့လူတွေစီ auto suggest ရောက်တော့ခဲ့တယ်ကျွန်တော်သူတွေရဲ့ wall ကို automatic ရောက်တဲ့တချို့ကျဒီအင်ဂျီဝဆက်နဲ့ပတ်သက်ပြီးဝါသနာရှိတဲ့လူတွေစီ automatic Facebook ကနေရောက်အောင်ပို့ပေးတဲ့အတွက်ကြောင့်မို့ကျွန်တော်ဒီတကယ်လို့ sharing ပါညာလုပ်တဲ့ဆိုအဲ့ဒီ option ပါညာပြတော့ပြင်မှာ reach the engagement တစ်ခုကြားလာမယ် page အတွက် effect ပေါင်း
များစွာကြာရောက်လာတယ်များသောအားဖြင့် page ကိုလေးအနေနဲ့ဖြစ်တဲ့ limited of content ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ share နဲ့ပတ်သက်ပြီးမှလုံးဝလုပ်လို့မရဘူး okay ကျွန်တော်ဒီလိုဆိုကျွန်တော်တစ်ချက်ပိတ်မှာသူ့ရဲ့ cater to တဲ့ကျွန်တော်တစ်ချက်တော့ပြမယ်အဓိက main ကကျွန်တော်ဒီကတစ်ချက်စစ်တော့လို့ရတဲ့အတွက်ကြောင့်မို့ကျွန်တော်ရှင်းရှင်းလေးဖြစ်အောင်ကျွန်တော်ဒီနေ့တစ်ချက်တော့ပြမယ် okay ပထမ step အနေနဲ့ဆိုလို့ရှိရင်ကျွန်တော်ဒီ home ဝင်လာမှာ home ဝင်လာပြီးတော့ကျွန်တော်အောက်ဆင်းလာမိမှာဆို publish ဆိုရှိဒီဆိုကျွန်တော်တစ်ချက်နေပြီးတော့မယ်ဒီ publish နေပြီးတော့ဆိုရင်ကျွန်တော် page မှာတင်လိုက်တဲ့ content တင်လိုက်တဲ့ post တင်လိုက်တဲ့ live stream အားလုံးဒီမှာပေါ်ပြီးလာတဲ့အတွက်ကြောင့်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် video ကျွန်တော်တစ်ခါပြန်ဖွင့်ကြည့်ချင်တဲ့ဘာညာဆိုရင်ကျွန်တော်ဒီ cater to တဲ့တစ်ချက်လာပြီးတော့ကျွန်တော်ဒီမှာဆိုရင် edit ဆိုဒီလိုမျိုး edit တော့တစ်ချက်နေပြီးမှကျွန်တော်တို့ဒီ video ဘာညာဖွင့်တော့ရတယ်ပြီးလို့ရှိရင် video ဘာညာ edit လုပ်ပြီးမှပြန် zip လုပ်လို့ရတာပေါ့နော်ပြီးလို့ရှိရင်ဒီမှာဆို sharing လုပ်တော့ဆို share ဒီမှာလည်း sharing ရှိတယ်ဒီမှာလည်း sharing ရှိတယ်ဒီမှာလည်းအများကြီး sharing ရှိရပါဒီလိုမျိုး sharing နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူး share နဲ့ပတ်သက်အသေးစိတ်ကျွန်တော်ပြောပြတယ်ဒီနေ့မှာနည်းနည်းပြန် clearly ဖြစ်အောင်ကျွန်တော်ပြောပြပေးမယ်အခြား page အခြား internet မှာတင်ထားတဲ့ link တွေဘာညာသူတို့တင်ထားတဲ့ post တွေ link copy ကူးပြီးကျွန်တော် page မှာလာပြီးချမယ်ဆိုရင်လေအဲ့ဒါလည်း sharing လုပ်တဲ့အတွက်ကျွန်တော် page အထက်ဖြစ်စေတယ်ကျွန်တော် page မှာတင်ထားတဲ့ content တွေရဲ့ link copy ကူးပြီးအခြား page မှာ topic တင်မယ်ဒါမှမဟုတ်အခြား website မှာ topic page လုပ်မယ်ဆိုရင်တနည်းအားဖြင့်ပြောမှဆိုအဲ့ဒါလည်း sharing လုပ်တဲ့အတွက်ကျွန်တော်အဲ့ဥစ္စာနဲ့ပတ်သက်လုံးဝလုပ်လို့မရဘူးကျွန်တော်တို့ဒီ Facebook page ဆိုတော့ကျွန်တော် cater အတွက်ပေါ့နော် cater ဆိုတော့တီထွင်တဲ့လူအတွက်ပေါ့နော်ကျွန်တော်တို့ live stream ဘာညာတင်နေဆို live stream ဘာညာတင်ပြီးသွားရမယ် share နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူး post တွေပါပုံမှန်လေးတင်ပြီးသွားရမယ် share နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူး copy content ဘာညာလုံးဝတင်လို့မရပါဘူးကျွန်တော်ဒီ original content ကိုယ်တီထွင်တဲ့လူဖြစ်မှာပေါ့အဲ့လိုမျိုးသွားမှတယ်ကျွန်တော် page ကလုံးဝအဆင်ပြေပြီးတော့မယ်များစွာအဖြစ်တိုင်းနေကျွန်တော်စီအောင်တိုင်ပြီးမှအလုပ်လုပ်တဲ့ခါမှာသူတို့ page အခုဆိုရင် boost တော့မှမလုပ်ဘဲနဲ့သူတို့ page က automatic ဈေးအောင်ရတယ်ဒီ boost နဲ့ရောင်းတဲ့လူပါညာစီကျွန်တော်နဲ့များတော့အဖြစ်တွဲရလုပ်ပြီးအလုပ်လုပ်တဲ့အတွက်ကျွန်တော်တို့ live stream တစ်ခါမှဆိုရင်တော့30အနည်းဆုံးရောင်းရတယ်30အထက်ကိုရောင်းအဲ့တော့မှ live stream လွှင့်မှာ boost လုပ်ကြမလို့အဲ့လိုမျိုးရောင်းရ page ကိုတကယ်တမ်းမှန်ကန်ပြီးတောင်းလို့ဆိုရင် page ကအရန်အကျိုးရှိပါတယ် okay ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်အားလုံးပြောပြရှင်းပြပြီးပြီဒီပြဿနာကိုလည်းအားလုံးနားလည်သဘောပေါက်ပြီဆိုကျွန်တော်ဒီဥစ္စာကိုဘယ်လိုဖြေရှင်းသွားမလဲဆိုလို့ရှိရင်ကျွန်တော် page အနေနဲ့မျိုး sharing လုပ်ထားဥစ္စာလေးဆိုကျွန်တော်ဒီကအမှတ်လေးချစ်သွားမယ်ကျွန်တော်ဒီလိုအမှတ်လေးချစ်ပြီးကျွန်တော်ဒီအမှတ်လေးချစ်ပြီးမှကျွန်တော် share နဲ့ပတ်သက်အားလုံးဖြစ်မယ်ပြီးလို့ရှိရင်ကျွန်တော် page မှာ and original content and original တက်ပုံ and original စာသားနဲ့ပတ်သက်ပြီးမှအားလုံးဖြတ်ပြီးတော့ပြီးမှဒီ page မှာ original content ကိုနဲ့လုပ်ထားတဲ့ကိုနဲ့ edit လုပ်ထားတဲ့တက်ပုံ content ဘာညာရှိမယ်ပြီးလို့ရှိရင် content နည်းနည်းပါအသစ်ဘာညာတင်ပြီးတော့ပြီးမှကျွန်တော် page ကို request review ဒါမှမဟုတ် Facebook team နဲ့ like ချက်ဘာညာထိုင်ပြီးတော့မယ်ဆိုရင်ကျွန်တော် page quality ကမြန်ဆင်းပြီးတော့မယ်ပြီးလို့ရှိရင် reach rate engagement ပြန်ပြီးတက်လာပါမှာเนาะokay ဒီဗီဒီယိုကျတော့ part 1လုပ်ပြီးကျွန်တော်ထားပေးမယ် part 2ဗီဒီယိုမှာကျွန်တော်ဒီ post နဲ့ပတ်သက်အားလုံးဖြည့်ရှင်းပြီးမှ request review တင်ဖို့ဒီအသေးစိတ်လုပ်ပြီးကျွန်တော် part 2ဗီဒီယိုမှာကျွန်တော်ပြောပြပေးမယ်ပြီးတော့ချင်းကျွန်တော်ဒီနေ့မှာတစ်ချက်ကျွန်တော်နည်းနည်းပြောပြချင်တယ်ကျွန်တော်ဒီနေ့မှာကျွန်တော်နည်းနည်းပြောပြချင်တာပါကျွန်တော် page မှာတစ်ခါကျလို့ရှိရင်ကျွန်တော် page နှစ်ခုသုံးခုအနေနဲ့ဆက်မှာဒီ page မှာတင်ထားတဲ့ content တွေကိုစာသားတွေကျွန်တော်ဒီလိုမျိုး copy ကူးပြီးမှအခြား page မှာသွားပြီးတင်လို့ဆိုရင်လည်း reuse content ဖြစ်တဲ့ errors နဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးတချို့ကြောင့်ရှိရကျွန်တော်ဒီနေ့တစ်ခုကျွန်တော်ပြောချင်တာပေါ့နော်ဒီ page မှာပဲကျွန်တော်ဒီလိုမျိုးပထမတစ်ခေါက်ရေးပြီးတင်ထားတဲ့စာသားတွေကိုနောက်တစ်ခေါက် post တင်တဲ့အခါမှာကျွန်တော်စာရေးဖို့ပြင်းတဲ့အတွက်ကျွန်တော်ဒီစာသားတွေပဲပြန် copy ကူးပြီးမှဒီစာသားတွေပဲကျွန်တော်ပြန် copy ကူးပြီးမှ post တင်တဲ့အခါမှာဒီဥစ္စာပြန် page လုပ်ပြီးအလွယ်တကူ page လုပ်ပြီးတင်တဲ့အခါမှာ reuse content ဖြစ်တဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးများသောအားဖြင့်က original content ပဲတင်နေပြောတော့တကယ်အသေးစိတ် check out လုပ်တဲ့ချိန်မှာသူတို့ page မှာတင်တဲ့ content သူတို့ပြန် copy ကူးပြီး page မှာတင်တဲ့အတွက်ကျွန်တော် reuse content ဖြစ်တယ်ကျွန်တော်သူတို့ page မှာကြာခါပေါင်းများလိုက်ရင် page quality အနည်းဖြစ်သွားခဲ့တဲ့အတွက်ကျွန်တော် error ပတ်သက်လုံးဝလုပ်လို့မရဘူးအခုနကျွန်တော်ပြောတဲ့အတိုင်းပဲဒီနေ့မှာ note ထဲမှာအိမ်ဆုံးကိုယ်တိုင်ရေးပြီးသွားတဲ့စာသားကိုပဲ note ထဲနဲ့ဒီမျိုး copy ကူးပြီးမှ page မှာ page လုပ်ပြီးတင်လို့ရတယ်အခြား page မှာတော့ page လုပ်ပြီးတင်လို့ရတယ် edit လုပ်ကြမှာမဟုတ်ဘူးဒါပေမဲ့တခုက page မှာတင်ပြီးတော့စာသားပဲ copy ကူးအခြား page မှာတော့တင်လို့မရပါဘူးနော်အဲ့ဒါနဲ့ပတ်သက်ပြီးချက်နားလဲဆိုချင်တယ် okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်နောက်တစ်ခု video မှာ part 1 video မှာတော့ admin တင်ဖို့တင် request review တင်ဖို့တင်အားလုံးလုံးဝ practically လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်တကယ်လို့လူချင်းမင်းတွေရဲ့ page မှာဖြစ်စေ add account မှာဖြစ်စေ error တခုကြုံတွေ့လာခြင်းအပေါ် Viber နဲ့မှတစ်ဆင့်ကျွန်တော် contact လုပ်ပြီးမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်